M&M's တို့ Skittles တို့လိုနာမည်ကြီးအောင်ဆုံးသကြားလုံးတွေမှာပါတဲ့အနီရောင်စားတောက်ဆိုးစေကိုပြုတ်ထားတဲ့ပိုးကောင်တွေနဲ့ပြုတ်လုထားတာဆိုတာသိကြလားအသုံးများတဲ့အနီရောင်စားတောက်ဆိုးစေဖြစ်တဲ့ Carminic Acid ကို Dactylopius coccus တို့ခေါ်တဲ့ပိုးကောင်တွေရဲ့ခန္ဓာကိုယ်တွေကနေပြုတ်လုထားတာဖြစ်ပါတယ်နော်အဲ့ဒီ acid ကို maraschino cherry သီး strawberry နဲ့ raspberry အရသာကြားလုံးတွေနဲ့နှာခမ်းညီတွေမှာပါအသုံးပြုလို့ရှိကြပါတယ်